ခုတစ်ပန်းဆက်လက်ပြီးတော့တင်ဆက်ပေးခြင်းတဲ့ဆောင်းပါးကဏ္ဍမှာကိုလွန်းဝီလင်ရွေးသားတဲ့စစ်အာဏာယူရဲ့သီအိုရီဆိုတဲ့ဆောင်းပါးလေးကိုဆက်လက်ပြီးတော့တင်ဆက်ပေးလိုပါတယ်1958စက်တင်ဘာ26ရက်နေ့မှာစစ်တပ်ကဝန်နမီယာရက်ကွက်ရှိဝင်ကြီးချုပ်ဦးနုရဲ့ရုံးနဲ့နေအိမ်ကိုအမြောက်များနဲ့ချိန်ရွယ်ကဗိုလ်မှူးချုပ်မောင်မောင်ဗိုလ်မှူးကြီးအောင်ကြီးဗိုလ်မှူးကြီးတင်ဖေတို့ဦးဆောင်ပြီးဦးနုရဲ့တန်ရှင်ပါတီအစိုးရဟာအခြေခံဥပဒေအားဖောက်ဖျက်သောကြောင့်စစ်တပ်ကိုအာဏာအပ်ရန်လာပြောပါတယ်ဦးနုကမိမိနဲ့မိမိပါတီဟာပြည်သူကရွေးချယ်တင်မြှောက်ထားတဲ့ပါတီအစိုးရဖြစ်တယ်စစ်တပ်အနေနဲ့ဒီလိုအာဓမ္မနီးနဲ့အာဏာသိမ်းလျင်တိုက်ခါကြလိမ့်မယ်အခြေခံဥပဒေမှာပါတဲ့အရေးပေါ်ကာလတတ်မှတ်ချက်အတိုင်းဥပဒေနဲ့အညီအာဏာလွှဲပေးမယ်လို့ဦးနုကပညာသားပါပါကင်တွယ်လိုက်တဲ့အကွက်ကိုမသိပဲအာနာလူကျင်နာပဲသိပြီးဦးနုရဲ့စစ်တပ်ရဲ့တိုက်ခါမထိခိုက်ပဲဥပဒေနဲ့အညီအာနာလွှဲပေးမယ်ဆိုတာကိုသဘောကျသွားပြီးဦးနုရဲ့ပြောဆိုမှုကိုလက်ခံလိုက်ကြပါတယ်နောက်ဆက်တွဲအနေနဲ့စစ်တပ်ကအာနာတော့ရလိုက်ပါရဲ့အခြေခံဥပဒေအရစစ်တပ်ဟာ6လပဲအာနာထိမ့်သိမ့်ခွင့်ရှိပြီးရွေးကောက်ပွဲပြန်ကျင်းပပေးရမယ်ဆိုတဲ့အချက်ပါတော့စစ်တပ်ကရွေးကောက်ပွဲပြန်လုပ်ပေးရမှာဖြစ်ပါတယ်။ဒါပေမဲ့နောက်6လတပ်တန်းတိုးခွင့်တင်ကတနေ့အထိစစ်တပ်ကအာဏာယူထားပြီးရွေးကောက်ပွဲပြန်ကျင်းပပေးရပြီးဦးနုပါတီကပဲအပြတ်အသတ်ပြန်နိုင်တာအစိုးရပြန်ဖြစ်သွားပါတယ်။ဆရာနာရှင်စနစ်ထူထောင်လူတဲ့ဘုန်နေဝင်းရဲ့အိမ်မက်ပြက်ပြယ်သွားပါတယ်။နိုင်ငံရေးပါမဝမှုဥပဒေမကျေညပ်မှုကြောင့်အဲ့ဒီလိုတစ်ကြိမ်ခံလိုက်ရတဲ့စစ်တပ်သို့မဟုတ်ဘူနေဝင်းဟာ1962ခုနှစ်မှာတော့တမရဝန်ကြီးချုပ်နဲ့အစိုးရအဖွဲ့ဝင်ဝန်ကြီးများကိုအကြမ်းဖက်ဖမ်းဆီးပြီးပထမဦးဆုံးအကြေကြေညာတဲ့အမိန့်ကတော့1948ခုနှစ်အခြေခံဥပဒေကိုဖျက်သိမ်းကြောင်းမှာတဲ့ဟုတ်ပါတယ်အခြေခံဥပဒေကိုမဖျက်သိမ်းရင်6လနေရင်ရွေးကောက်ပွဲပြန်ကျင်းပပေးနေရအောင်မယ်ဒုတိယတစ်ကြိမ်တော့မခံတော့ပါဘူးဆိုတော့ကအခု2008ခြေခံဥပဒေမှာလဲတမရကကာလုံခေါ်အရေးပေါ်အခြေအနေကြီးညာစစ်တပ်ကိုအာဏာအပ်ရင်တောင်ခွင့်ပြုထားတာကတစ်နှစ်ပါပဲဆိုတော့ဒီအခြေခံဥပဒေကိုလဲစစ်တပ်ကပဲဖျက်ပါလိမ့်မယ်မြန်မာပြည်မှာပေါ်ပေါက်ခဲ့တဲ့အခြေခံဥပဒေအလုံးကိုစစ်တပ်ကပဲဖျက်သိမ်းခဲ့တာကြီးပါပဲဘလို့အခြေအနေတွေမှာစစ်တပ်ကအခြေခံဥပဒေကိုဝင်ဖြတ်သိမ်းတတ်လဲဆိုစစ်တပ်ရဲ့ပါတီတွေမဲဆက်တိုက်ရှုံးတာမျိုးစစ်တပ်ပါတီတွေဖြတ်သိမ်းခံရတာမျိုးတွေဆိုဖြစ်တတ်ပါလေဆိုလိုတာစစ်တပ်ကပါတီစိုက်ကအာဏာမရဘူးစစ်တပ်ပါတီတွေမဲရှုံးနေပြီဆိုစစ်အာဏာသိမ်းစိုက်ဘက်ကပြန်ယူတော့တာပါပဲပထမတစ်ကြိမ်စစ်တပ်ရဲ့တီမြဲပါတီခွက်ခွက်လန်းအောင်ရှုံးတော့အာဏာသိမ်းပါလေဒုတိယတကြိမ်စစ်တပ်ရဲ့မဆလပါတီပြုတ်ကြတော့အာဏာသိမ်းပါလေတတိယတကြိမ်စစ်တပ်ရဲ့တပ်ဆညပါတီရှုံးတော့ရွေးကောက်ပွဲရလက်ကိုညှင်းပယ်ပြီးအာဏာဆက်ထိမ်းပါလေဆိုတော့လာမယ့်2020ရွေးကောက်ပွဲဒီပွဲမှာသူတို့အတွက်အဖက်ဖက်ကဘလို့စဉ်းစား2015တုန်းကလို့ရှုံးတဲ့ရလက်ကိုခံနိုင်ရေမရှိတော့ပါဘူး2020မှာစစ်တပ်ရဲ့ပါတီခွက်ခွက်လန်းအောင်ရှုံးလို့ကတော့ကျွန်တော်ထင်ပါတယ်2015ရွေးကောက်ပွဲအပြီးတော့ကလို့တော့အေးအေးဆေးဆေးဖြစ်တော့မယ်မထင်ပါဘူးဘာဖြစ်မလဲမောင်ရင်လို့မေးရင်တော့မသိပါဘူးအရင်ခေတ်တွေလို့ပုံတူတပြားဟောင်းတိုင်းထက်တူနီးပါးဖြစ်ဖို့ကခေတ်မတူတော့လို့အသွင်မတူတော့အဓိကမိန်ကြတဲ့စစ်တပ်ရဲ့နိုင်ငံရေးကောက်ကျစ်မှုကတော့ဖြစ်ကိုဖြစ်လာပါလိမ့်မယ်အဲ့ဒီလိုဖြစ်လာရင်ဘာဖြစ်မှလဲမောင်ရင်လို့မေးရင်တော့နိုင်ငံရေးမှာဘေးထွက်စိုးကျိုးကိုခံရတာကပြည်သူပါပဲဆိုတော့အချုပ်ကတော့တိုင်းပြည်ကနာမယ်ပြည်သူလည်းခံရပါလိမ့်မယ်ဒါပေမဲ့ဥနုခက်လို့မဟုတ်တော့တဲ့အတွက်ပြည်သူခံရတယ်လို့သူတို့လည်းတတ်တာမယ်မထင်ပါနဲ့ဒါကနောင်ကဘာအဆက်ဆက်ထိဖြစ်နေမဲ့သီအိုရီပါပဲကြည့်ရှုသူအပေါင်းကိုထူးပဲကျေးဇူးတင်ရှိပါတယ်